ပရိသတ်များအောင်မင်္ဂလာပါရှင်မြန်မာကိုချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်များကိုယနေ့တင်ဆက်ပေးမှာကတော့ယူရိနီယံမှာပြစ်ဒဏ်ချလိရှိတဲ့စာဖတ်တန်နဲ့နောက်ကွဲကစာအုပ်စာပေးရဲ့အကျိုးတရားမှုတွေအကြောင်းကိုကောင်းလို့တင်ဆက်ပေးမှာပဲဖြစ်ပါတယ်ဒီအကြောင်းအရာတွေကိုမတင်ဆက်ခင်မှာတော့နေ့စဉ်နေ့တိုင်းပြည်မယ်တဲ့တဲ့ယမကိုရိစာကြောင်းနေတဲ့ပြည်တွင်ပြပါသူတော်ရတာဆော
ပြည်သူများရှင်အီရန်နိုင်ငံမှာရဆ6နှစ်အောက်ကလေးတယောက်ကိုမှုပဲဖြစ်ဖြစ်လူရဲမှုပဲဖြစ်ဖြစ်တဆုံတစ်ခုမှကျူးလွန်မိတဲ့အခါပြစ်မှုဟာအယမ်းမကြီးကျယ်ဘူးဆိုရင်တော့ပြစ်ဒဏ်ပေးလို့ရှိတာကတော့စာဖတ်တမ်းပဲဖြစ်ပါတယ်ရှင်အစိုးရကပေးတဲ့စာအုပ်တွေကိုပြီးအောင်ဖတ်ပြီးမိရဲ့အတွင်းမြင်နေတမင်ယူစာချက်တွေကို တပံပြန်လဲတင်ပြရတာပဲဖြစ်ပါတယ်ရိုမေးနီးယားမှာတော့တကယ်လို့သင်ဟာရိုမေးနီးယားနိုင်ငံကိုသွားလာတဲ့သူဆိုရင်တော့စာကြည့်လိုက်တော့မို့စာအုပ်ဆိုင်လေးကိုရောက်သွားသလားလို့ထင်မှတ်မှားပြီးစကားကြဲကြဲမပြောရဲ့ဖြစ်နေမှာပဲဖြစ်ပါတယ်ရှင် ဂျူးလူမျိုးတရားတနစ်ကိုပြန်ပြန်စာအုပ်60လေးအုပ်ဖတ်ကြရပါတယ်တရားဥစားကစာအုပ်နဲ့လက်နဲ့မကွာတဲ့လူမျိုးစုတွေကိုပြပါဆိုရင်တော့ဂျူးလူမျိုးစုတွေပဲဖြစ်ပါတယ်ရှင်ဂျာမနီလူမျိုး50ရာခိုင်နှုန်းဟာပုံမှန်စာအုပ်ဝယ်ဖတ်ကြပြီး30ရာခိုင်နှုန်းဟာနေ့တိုင်းစာဖတ်သူတွေဖြစ်ကြပါတယ်မိသားစုတစုတိုင်းမှာပြန်ပြန်စာအုပ်အုပ်ရေး3000ခန့်စုဆောင်ထားတတ်ကြပါတဲ့ရှင် ဂျပန်လူမျိုးတွေကတော့ကားစောင့်နေရင်ဖြစ်ဖြစ်ဘတ်စ်ကားမှတ်တိုင်မှာပဲဖြစ်ဖြစ်ခရီးတငယ်တွေကစာဖတ်ရင်အချိန်ကုန်ခံလေးရှိကြပါတယ်ကမ္ဘာစာအုပ်ရောင်းအကောင်ဆုံးနဲ့စာဖတ်အကောင်ဆုံးနိုင်ငံကိုပြပါဆိုရင်လည်းမမပါဘူးရှင်စမှုသိက္ကံတွေထွန်းကားတဲ့နိုင်ငံမှာကမ္ဘာစာအဖတ်အကောင်ဆုံးဆိုတဲ့ကောင်ကလူတိုင်းကိုမှန်တက်အားတင်စေပါတယ်နောက်ပြီးတော့စာအုပ်စည်းနှုန်းတွေကလည်းအ
ဒီနေ့ကျွန်တော်တို့ရဲ့ပြည်သူ့ပြည်သားအလုံးစာဖတ်ဝါဒနာရှင်တွေဖြစ်ကြပါစေလားရှင်။ဤကျောင်းရုံနဲ့ဆက်စပ်တဲ့ ပုံကွယ်နေတဲ့ဘီတကယ်အရေးကြုံလာတဲ့အခါမှာတော့ဖိုင်ယာလိုက်လီလို့ခေါ်ကြပါတယ်ဒီပင်မျိုးဟာဆိုရင်တမန်ချင်းဆိုရင်တွေ့ရခဲလိမ့်မရှိကြပါဘူးရာသီဥတုပြီးပုံလုံးအကြီးပြီးတောင်းမီးတွေလောင်ပြီးသွားတဲ့အခါမှာတော့အချားပင်တွေအလုံးသေးသွားတဲ့အခါကျမှမီးလောင်ထားတဲ့မီးအပုံငွေလေးနဲ့အစိကနေအပင်ပေါက်ပြီးပန်းထပွင့်လာတဲ့အပင်တစ်မျိုးဖြစ်ပါတယ်ရှင်တောမီးမလောင်တဲ့နှစ်တွေဆိုတော
ဒီနေ့ကျွန်တော်တို့ရဲ့ပတ်သက်ပြီးပရိသတ်တွေအထင်မြင်ယူဆချက်တွေကိုလည်းကောင်းမွန်အောင်ဆွေးနွေးပေးဖို့ဒီနေ့စာဖိတ်ခေါ်ပြစီလာရှင်ဒီအတိုင်းမှာလည်းပြည်မန်တည်ထည်ရင်ဖို့ ကိုရစ်စကြောင်းတွေနဲ့တူပြည်ရင်းပြပါတူတာရတဲ့အဆောင်တွေကိုဆင်ဆမပြဆူစည်းတင်ဆက်နေပါမယ်လို့ပြောရင်နောက်ဆက်လိုက်ပြစီရှင်ပရိသတ်များအားလုံးပဲတာပျော်ရွှင်တဲ့နေ့တွေပြန်ဆိုင်နိုင်ကြပါစေရှင်